မောင်တစ်ဖက်မှာပေါင်းဆောင်အနေနဲ့ပြန်တောင်းကပ်ပေးတော့လို့ Bloody Duel Review ပြောရေးပေါင်းဆောင်ရောက်တော့ပြက်ကောက်သွားသေးတယ်ဗျာ PS with the retribution 3 but the wife of PS ပြန်ပြီးတော့ကြာသွားခဲ့မှာတကယ်တော့ Esports အနေနဲ့ပြန်ပြီးတော့ pressure ပေးပါတော့မယ် First Magalay ကိုသူတို့အနေနဲ့ရောက်ဖို့စ조사နေဗျာနောက်မှလည်း PS နဲ့နည်းငယ်လေးပဲနောက်ချချင်နေကြတဲ့ခိုက်တာတစ်ခုက Bloody Duel ရဲ့ Overdrive ကိုပြန်လာဖို့စ조사နေဦးဗျာတစ်ချက်ပြန်ပြီးတော့ချင်မယ် Crash Corner တော့ Dash Gap ပြီးတော့အများကြီးပဲ Air Star တက်ပြီးတော့ Blood နဲ့ Death ကိုတက်ပြီးစုံတဲ့ damage ကြီးမှာတခါလည်းပဲ Destroy နဲ့ First Magalay ပေးလာတယ်မှာတကယ်တော့ Crash Corner မှာ Elita ပြန်ပြီးတော့ Brave Spray PS Bagla Control နဲ့ Elita Damage ကြီးကို Fire Blow Bounty Fight Slash Yabo နဲ့ Damage မှာပြန်ပြီးတော့တင်းရအောင်ကြတယ်ကျေကောက်ဖက်ကို e-sport 2 vs 4 in my ramme PS ကို PS 3 vs 2 Mandago strike Emil Apache Charlie by AI e-sport The Grand Champion Mission 2024 Congratulations AI e-sport Winner Grand Final Maro Thank Fight သွားနိုင်ခဲ့ပြီဖြစ်ပါတယ် Game was missing 2024 by RE2 Champion AI eSports Champion သေးတွက်အခြေလောက်တော့လက်ခောက်တာနေနဲ့ဂုဏ်ပြုလိုက်အောင်လားခင်ဗျာဒီနေရာနေပါလာကြတယ်သူပြောမယ်โอเคကျွန်တော်တို့ဒီမပြေပါရောအွန်လိုင်းမှာရောအားပေးရဲ့ပြိတ္တတွေတယောက်ဂျင်းစီတိုင်းကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ထပ်အပွဲတွေမှာလည်းအကောင်းဆုံးဆက်ပြီးဆောက်ပါမယ်ဟုတ်နောက်တစ်ယောက်တော့ပြောပြပါဦးလက်နေတယ်ဟမ်ပြောလိုက်ဟုတ်ပြောလိုက်ဟာဖန်နေပါအဲကျွန်တော်တို့ဒီထိလာပြီးတော့တမူတကအပိရဲ့လူအကုန်လုံးလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့အနေနဲ့လည်းအဲကျွန်တော်တို့ပြည်သက်တွေအပိရယုံနာလို့ချန်ပီယံဆုကိုရအောင်ယူပေးခဲ့ပါပြီလို့โอเคဒီလေးတော့ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီနေ့မှာ first runner up နဲ့ချိန်နှက်ခဲ့ရတဲ့ Falcon Esports တို့နဲ့လက်ခုပ်တာလေးနဲ့အားပေးပေးပါအောင်ခင်ဗျာအဲ့တော့ကျွန်တော်ဒီနေ့ရဲ့ Game of Missing 2024 by Uri Duo ရဲ့ Champion AI Esports တွေကတော့စုချင်းွေချက်တိုင်းနေရဖြစ်ပါတယ်ခင်ဗျာโอเคไอ้ตัวเราဒီနေ့မှာစုရချင်းမြင်းတဲ့နေရာမှာကျွန်တော် main team female team ဆိုပြီးတော့အသင်းတစ်သင်းခွဲပြီးတော့ကျွန်တော်အသင်းနှစ်ဖက်ပေါ့เนาะကျွန်တော်ယောက်ျားလေးအသင်းမိန်းကလေးအသင်းခွဲပြီးတော့ရှင်ပြိုင်တဲ့နေရာမှာကျွန်တော်ပေးမဲ့စုနှစ်စုချန်ပါတယ်ဒါကတော့ကျွန်တော် MVP player award ဖြစ်ပါတယ်အဲ့တော့ MVP player award တွေကိုတော့အမျိုးသားအသင်းက
ဘသူရမလဲအမျိုးသမီးအသင်းကဘယ်အသင်းကဘယ်ကစားသမားတွေရမလဲဆိုတာကတော့ MVP Player Award LED Screen မှာအားလုံးနဲ့တူတူကြည့်လိုက်ရအောင်တူလားတူလား MVP Player Award Winner PS โอเคပါ AI Esports မှာ PS ကတော့မေးချင်းရဲ့ MVP Player Award နဲ့သူသူချင်းွေချက်10သိန်းရရှိသွားဖြစ်ပါတယ်ခင်ဗျာလက်ခုပ်တန်းနေတဲ့ချက်ပြီးအားပေးပါဘို့ Okay ဒါဆိုရင် AI2024 by Uridu with champion AI Esports. Su Jin with that. Thank you for watching, guys. Come here. Congratulations, Paul. For you, guys.Congratulations ပါအဲ့တော့ဒီမှာတယောက်ကတော့ခြံခဲ့ရမယ်ဒါကတော့ကျွန်တော်တို့ May MVP Award ကိုရရှိသွားတဲ့ PX စူချင်းငွေချက်10သိန်းဖြစ်ပါတယ်ခင်ဗျာCongratulations ပါ Champion အသင်းအတွက်လက်ခောက်တန်းနဲ့ထပ်ပြီးဂုဏ်ပြုပေးပါဦး Congratulations ပါ